ဒီသမရယုတ်ရှင်ဦးမှာဆိုရင်ခန်းနာစွာနဲ့ကျင်းမပြုလုပ်နေတဲ့တာတူးယုတ်ရှင်ဇာကားကြီးရက်ကာဘတ်ရှိုးခန်းနာကြီးကိုရောက်ရှိနေရပဲဖြစ်ပါတယ်။အဲ့တော့ဒီယုတ်ရှင်ဇာကားကြီးဒီရက်ကာဘတ်ရှိုးခန်းနာမှာဆိုရင်တော့အခုဆိုရင်အမှုပညာရှင်တွေအများကြီးလည်းတက်ရောက်လာပါတယ်။ပါဝင်သုဆောင်ထားတဲ့အမှုပညာရှင်တွေရောနောက်ပြီးဖိတ်ကြားထားတဲ့အမှုပညာရှင်တွေရောဧည့်သည်တော်တွေရောအများကြီးလည်းတက်ရောက်လာတာဖြစ်တဲ့အတွက်နောက်ဒီဇာကားကြီးရဲ့ထရေလာလေးကိုလည်းအားလုံးကြည့်ပြီးကြပြီဟုတ်။အဲဒီထရေလာထဲမှာဆိုရင်ပရိသတ်တွေအားလုံးတက်မှာပါ။ကိုနေတို့တမှုထူးခြားတဲ့ချစ်စပွဲကောင်မလေးတယောက်ရဲ့အပြင်အစင်နဲ့လည်းတွေ့မြင်ရမှာပါ။ဆက်လက်ပြီးတော့ရှုစားအားပေးပါလို့ပြောကြားပေးရစီရှင်။တာတူးကတော့ဒါပြိတ္တလဲအတွက်ထွေလာပြထားပြီဆိုတော့ကာရက်တာကတော့ဒါမင်းကလေးအသွေးသားဟောပြောင်းလဲမှုနဲ့စိတ်ခံစားမှုနည်းနည်းလေးအတွေးလွန်ပြီးတော့ဖြစ်သွားတဲ့ကာရက်တာမျိုးပေါ့နော်ဆိုတော့အဓိကလေးကဟာတာအဓိကတော့ဟာတာကားပေါ့အပျော်ရွှင်ပေါ့ဘဘနဲ့ပျော်ရွှင်ရီမိုးပေါ့အတွက်ကိုရည်ရွယ်ထားတဲ့ဇာတ်ကားလေးပါခင်ဗျာဟုတ်တာချောတကယ်အဲ့လိုခုခုလေးဖြစ်နေပါဘောတူကအသားကလည်းဖြူဖြူလူကလည်းလူကလည်းတော်တော်လေးဆိုတော့အနင်းလို့ကိုထက်ပေါ်လာငါမင်းသားလုံးဝနေမင်းသမီးလုံးနည်းနိုင်ခွဲလောက်ကြတယ်ပြင်းတာဒါမဲ့ထွက်လာတော့လေတော်ထူးခြားပါတယ်တကယ်ဟောပါပဲချီးကျူးပါတယ Okay. ဒီတဲ့မကတူတာရှိသေးတယ်။တူကြီးစပီဆွဲခြင်းနဲ့အာရှရေရေခုတည်းတော့ရဲချော်ပုံစံမှာကြည့်လိုက်တော့အရန်ပိုင်နေတယ်လေကိုရီတောင်မမီးဖြစ်နေတော့အကိုနေတိုးရဲ့ဘယ်လိုပြောမလဲသူ main claim လို့ဝတ်တာဘယ်လိုပြောအချောင်းမလေးတယောက်လို့ဝတ်တာလေအရန်ထူးစားနေပါတယ်ဘာလို့လဲဆိုတော့သူအကုန်လုံး changes လုပ်ထားရပေါ့နော်အဲ့ဒီအတွက်ကြောင့်လဲစိတ်ဝင်စားပြီးတော့လာခဲ့ပြစ်တာပါတော့တစ်ချိန်လုံးပျော်နေရတယ်တစ်ချိန်လုံးရှည်နေရတယ်တက်မွန်မျိုးဆိုရိုက်လို့တော့မရဘူးတစ်ချိန်လုံးတစ်ချက်တည်းဖြစ်နေတာခါးသားတွေပြောလို့ဆိုပြီးတော့အဲဒါလိုမျိုးပေါ့ဒါခုနပြောတဲ့ကိုရဲအလူပြသမားရဲ့လှုပ်ရတဲ့အလုပ်ကဲကြည့်လို့ရှင်တော့ပြောချင်တဲ့အားလေးရှိပါတယ်သူဒီကားမှာ message လေးတစ်ခုရှိရဲ့ဆိုစိတ်ဝင်စားမယ်လို့ထင်တယ်ဟုတ်ဒီကားလေးကိုလာကြည့်ပြအောင်လာကြည့်ပါတကယ်ကောင်းမဲ့ကားလဲဖြစ်မယ်လို့ယုံကြည်မျှော်လင့်ပါတယ်။ပရိသတ်ကိုစိတ်ကျေနပ်မှုပေးမှာပေါ့နော်။ကိုယ့်ရဲ့ zero quarter ကိုလာကြည့်ပါ။ဒီတာတူးကားလေးက2019မှာကျွန်တော်ရဲ့ပထမဦးဆုံး2019ပွဲဥပဒေကားလေးဖြစ်ပါတယ်။ဒီကားလေးအားပြည့်ရွှင်ရင်မိုးစေဖို့အတွက်ရည်ရွယ်ပြီးတော့ကျွန်တော်တို့ရည်ကူးထားပြီးတော့မှဒုစားထားတဲ့ဇာကားလေးတွေလည်းဖြစ်ပါတယ်ဒီဇာကားလေးကိုပြိဿတွေကြိုက်တတ်မယ်လို့ကျွန်မပြောလဲပါလိမ့်ရှင်တကယ်ပါပဲရုပ်ရှင်ရဲ့တဲ့နေ့လေကိုကိုရာနဲ့တော်တော်အံ့ဩရတယ်တော်လဲသူ့သေးကြပြန်ကြည့်အောင်ကိုစစ်တွေကိုနည်းထိန်းထားတာပေါ့ဘလို့ရုပ်ရှင်ဒီကားလေးမအောင်တော့ဇလန်းလေးလည်းတမုံသဘောကျတယ်တော့ကိုမိုးတို့လည်းပြန်ဆောင်ရမယ်ကိုပြရမယ်ဆိုတော့အဖြစ်သွားတယ်အကောင်းဆုံးနဲ့ကြိုးစားထားပါတယ်ဒါလေးမှာကိုနေတို့မလောက်တော်လေးဆိုတော့မြင်ရမှာပါသူဒီပုံစံနဲ့လာမယ်တော့မထင်ဘူးမိမလိုလိုဝတ်လာပဲရှင်ဟုတ်ကဲ့ပါကျွန်တော်တို့က reference ရှိပါတယ်ဗျဒီကားထဲမှာပါဝင်တဲ့ reference တွေကတော်တော်များများကျွန်တော်တို့ဆိုရင်ဒီ main ကလေးဟိုဟာမျိုးဒီပုံစံလို့ရှိရင်ကျွန်တော်တို့ကဟိုဟာမလူလူအောင်ရဲ့ reference ပေါ့နော်အဲမလူလူအောင် fashion မျိုးပေါ့နောက် main ကလေးဟိုဟာရှိတယ်ကျွန်တော်တို့မြန်မာဝတ်စုံတဲ့အကြတော့ကျွန်တော် A တောင်းပေါ့အဲအဲ့လိုမျိုး reference တွေယူရတာဟုတ်ကဲ့ဘာပဲနေတူးဆိုရင်ဦးဝင်းတို့ရိုက်နေနေတော့သူမမမမီမင်းကလေးမတော့မှအရန်သူကဟိုဗါတယ်ဒီအဝေးစားနေမိကန်နေရစပိပြင်းနေလောက်တာလေတော်တယ်နောက်ပြီးမောင်းမိုးနေတဲ့အသွေးကြီးတယ်မင်းမိုးနေတယ်အရန်လိုက်ဒီကားကြီးကတော့ပိတ်သက်ချိုက်မှာ
ကြီးရဲ့ကြီးရတယ်ကြီးပြင်းသူကဟာသပဲမယ်လို့အကြီးရသားကြီးကိုကိုနေတော့ဆိုရင်ဒီကေကျွန်တော်ရှိအပ်တာတော့နေတော့မှမသိတာပါကျွန်တော်တော်တော်ဖြစ်ချက်သွားပါတယ်အဲ့ဒီကဒီကကဘာလဲပြောတော့ဒီကအားလုံးကျော်ရှင်စီမဲ့ဇာကဘုံတရားဖြစ်တယ်ကျွန်တော်ယုံကြည်ပါတယ်ဒီဇာကရဲ့အဓိကမင်းကတော့ယောက်ျားတစ်ယောက်ကတစ္ဆာရှိနေပေါ်ပြတဲ့ဇာတ်ကောင်ဖြစ်ပါအဲ့ဒီမှာကျွန်တော်တို့ကပြတိမ်းမှတ်ထားတာပါဘောအားလုံးဒီစကိုင်းတပါလေရှင်ဟုတ်ကဲ့ပါဟောဟောအဲကိုနေတိုးလဲတေးဥဆောင်တာအဲ့မှာလေတော်တော်လေးကိုမီလီရာတော့အနုပညာသမားဆိုတော့အနုပညာရဲ့ရှူတောက်အနေနဲ့ ਆ ပဲကြည်တာပါအာအကုံတော့ကြိုက်ပါတယ်ဒါပေမဲ့အကိုနေတိုးတော့အဲ့လိုမျိုးလေးတစ်ခါမှအဲ့လိုမျိုးအရင်ချက်ဖို့ကောင်းတယ်အသေးရတယ်သူ့ပုံလေးကတော့စိတ်သက်ကတော့အမြင်နဲ့မြင်နေကြဆိုတော့သူ့ပုံစံလေးအတိုင်းပဲပေါ့နော်အကိုနေတိုးကတော့တမျိုးထူးခြားနေရပေါ့ဟောအရင်ကထူးခြားတာပေါ့သူကဘာပဲတေးဥဆောင်ဆောင်အရင်ထူးခြားတယ်သူ့ပုံစံလေးကြည့်ပြီးအသေးတွေရပြီးကြိုက်စားခြင်းနေတာအရန်ချို့ကောင်းနေအသေးရဟိုအနုပညာရှင်တွေလည်းလာရောက်အားပေးကြတဲ့ဒါတွေ့ရတဲ့အတွက်ကြောင့်မလို့လာရောက်အားပေးကြတယ်ဒီဓာတုကိုဝန်းရံပေးကြတဲ့အနုပညာရှင်တွေရောပရိသတ်တွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်အခုကြည့်ရှုနေတဲ့ MCO ကြည့်ရှုနေတဲ့ပရိသတ်တွေလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်